အားလုံးပဲမင်္ဂလာပါကျွန်တော်ဒီနေ့ကတော့ကျွန်တော်ရဲ့ကင်မရာအသစ်ကိုပေါင်းစည်းလုပ်ပြမှာဖြစ်ပါတယ်ဒါတော့ကျွန်တော်ရဲ့ကင်မရာအသစ်ပေါ့နော်DJI Osmo Action 4ပါဒါလေးကိုကျွန်တော်ပေါင်းစည်းလုပ်ပြမှာဖြစ်ပါတယ်ကျွန်တော်ရဲ့ဗီဒီယိုလေးကိုအဆုံးထိကြည့်ပေးဖို့တောင်းဆိုချင်ပါတယ်ကျွန်တော်ဒီ Action ကင်မရာနဲ့ကျွန်တော် blog လေးရိုက်မှာပေါ့နော်အဲ့ဒါကိုနောက်ပိုင်းကျွန်တော်ဘယ်လိုမျိုး blog လေးရိုက်မယ်တခြားဘယ်လိုမျိုးသွားတာလေးတခြားဒီ daily life blog တွေရဲ့တခြားကျွန်တော် CapCut အသုံးပြုနည်းတွေရဲ့ကျွန်တော်တခြားနည်းပညာတွေပေါ့နော်ကျွန်တော်မျှဝေပေးဖို့ရိုက်သွားပါမယ်အားလုံးကိုကျေးဇူးတင်ပါတယ်အဆုံးထိကြည့်ပေးပါဦး
ဗီဒီယိုလေးကိုအဆုံးထိကြည့်ပေးလို့အားလုံးကျေးဇူးတင်ပါတယ်နောက်ဗီဒီယိုမှာပြန်တွေ့ပါမယ်